တရင်ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z တရင် Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။တရင်တင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။ဒီကနေ့တင်ဆက်ပေးမယ့်တရင်ကောင်းများကတော့မင်္ဂလာတုံရဲစခန်း၊ရွှေပြည်သာအရှိတကုံနဲ့မော်ဘီတို့တွင်ဘုံများပေါက်ကွဲနေကြောင်းနဲ့ဖေခုံမြို့နယ်တွင်စစ်တရဲကြားတိုက်ပွဲများအတွင်စစ်တပ်ဘက်မှ19ဦးသေဆုံးပြီးလက်နက်ခဲယမ်းတချို့သိမ်းဆည်းရမိကြောင်းတရင်ရဲ့ငင်းချံမျိုးရှိခမာယ15တက်ကိုမင်းအောင်လှိုင်လာရောက်စင်မှာဒရုန်းဖြင့်တိုက်ခိုက်မှုစစ်သား9ဦးသေဆုံးပေါက်တွင်လည်းစစ်ကြောင်းကိုတိုက်ခိုက်မှုစစ်သား10ဦးသေဆုံးကြောင်းသတင်းများနဲ့အတူလက်နက်အားကိုနဲ့ပတ်ကိုက်နေပြီးမြို့ပေါ်မှာအုပ်ချုပ်နိုင်နေပြီလို့ထင်နေတဲ့ခွေးတွေကိုကလော်တုတ်ထားတဲ့မပန်ဆဲလိုရဲ့ထီမီလာတဲ့ပြောများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းအနေဖြင့်ရန်ကုန်တိုင်းမင်္ဂလာဒုံမြို့နယ်ရွှေပြည်သာမြို့နယ်တကုံမျိုးသက်အရှိပိုင်းမျိုးနဲ့မော်ဘီမျိုးနယ်တို့တွင်ဘုံများပေါက်ကွဲနေကြောင်းဒေသခံပြည်သူများနဲ့မျိုးပြပြကြားတပ်ဖွဲ့များထံကသိရပါဗျ။ယမန်နေ့ဇွန်လ1ရက်နေ့ည 8:30 မိနစ်အချိန်မင်္ဂလာရုံမျိုးနယ်ပြည်လန်းမော်ရှိမင်္ဂလာရုံရဲစခန်းကိုအဝေးထိန်းမိုင်း3လုံးဖြင့် Special နွေဦး SNO ကတိုက်ခိုက်ခဲ့ကြောင်း YUA မျိုးပြပြကြားတပ်ဖွဲ့ကထုတ်ပြန်ထားပါဗျ။ဘုံကွဲတံကအရန်ကိုကျဲတာညဘက်ကြီးဆိုတော့အိမ်အောင်တိတိတသာတုံခါသွားတယ်လို့ခေပင်လန်းခွဲအနီးမှာနေထိုင်သူပြည်သူတို့ကပြောဆိုပါတယ်။အလားတူရွှေပြည်သာမြို့နယ်ဒဂုံမြို့တဲ့အရှိပိုင်းမြို့နယ်တို့တွင်လည်းယနေ့ည 8:40 မိနစ်အချိန်ပောက်ကွဲတံများနဲ့ပြစ်ခတ်တံတို့ကြားရကြောင်းဒေသခံပြည်သူများကပြောဆိုပါတယ်။ထို့အပြင်မေလ31ရက်နေ့နနက် 10:30 မိနစ်အချိန်ရန်ကုန်တိုင်းမော်ဘီမြို့နယ်မြို့ချောင်းတိုးဂိတ်အနီးမှာပောက်ကွဲမှုဖြစ်ပွားကြောင်းဖြစ်ပွားသောနေရာသည်မော်ဘီမြို့နယ်လဲငုံချောင်းကျေးရွာကြည်လန်းမိုင်တိုင်းအမှတ်34မြင်းဆောင်နှင့်မြို့ချောင်းတိုးဂိတ်အနီးတွင်ဖြစ်ပြီးစစ်တပ်ဂိတ်ကိုဥတီ၍မိုင်းထောင်ထားခြင်းဖြစ်ကြောင်းပောက်ကွဲမှုကြောင့်ထိခိုက်သူမရှိတော့လဲလမ်းပိတ်ထားမှုကြောင့်ပြည်သူများအသောအလာနိုင်ဝတ်ခန့်ရပ်ဆိုင်ခဲ့ရကြောင်းသိရပါသည်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအရရှမ်းပြည်နယ်နဲ့ကရင်ပြည်နယ်အဆက်ဖဲခုံမြို့နယ်တွင်မေလ20ရက်နေ့မှမေလ31ရက်နေ့အထိ11ရက်ကြာဖြစ်ပွားခဲ့သောတိုက်ပွဲများအတွင်စစ်တပ်ဘက်က19ဦးသေဆုံးပြီးလက်နက်ခဲယမ်းတချို့ကိုသိမ်းဆည်းရမိကြောင်းအလဲပိုင်းတိုင်းဒီမော့ဆိုအမှတ်1102တပ်ရင်းကပြောပါတယ်။တိုက်ပွဲဖြစ်တာကတော့ကြာပြီးအခုထုတ်ပြန်တာကတော့မေ20ရက်နေ့ကနေမနေ့ကအထိဖြစ်တဲ့တိုက်ပွဲကိုထုတ်ပြန်လိုက်တာ။လေရင်နဲ့လာပစ်တာလေနေ့တိုင်းပဲဂျိုကြားဂျိုကြားလာပစ်နေတာ။မနေ့ကနှစ်ကြိမ်နဲ့အထက်ပေါ်လက်နက်ကြီးနဲ့ထုနေတာကလည်းနေ့တိုင်းပါပဲ။တိုက်ပွဲဖြစ်တဲ့နေရာတွေကရွာတွေကတော့ထိခိုက်ပျက်စီးမှုရှိပါတယ်။အလုံးရေတော့မပြောနိုင်ဘူးပေါ့။ပြည်သူတွေကတော့ထွက်ပြေးနေကြရတာကြာပြီးမရှိတော့ပါဘူး။တိုက်ပွဲထဲမှာထိခိုက်ဒဏ်ရာရတဲ့ရဲဘော်တွေတဲကနှစ်ယောက်လောက်ကတော့ပြင်းထန်နေ။အသက်အန္တရာယ်တော့မစိုးရင်ရတော့ပါဘူးလို့အလဲပိုင်းတိုင်းဒီမော့ဆိုအမှတ်1102တက်ရင် DMO PDF P3112 မှာတာဝန်ရှိသူတို့ကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောကြားပါတယ်။မေလ20ရက်နေ့ဖဲခုံမြို့နယ်ခေါင်ကြီးကျေးရွာနယ်လက်တူးရွာအကြားတွင်မော်လဲ1:30မိနစ်မှာမော်လဲ2:00အထိပြည်သူ့ကာကွယ်ရေးတပ်များနဲ့ဖဲခုံဘက်မှစစ်ကြောင်းထိုးလာသောအကြမ်းဖက်စစ်ကောင်စီတပ်တို့မိနစ်30အကြာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်း၎င်းထိတွေ့မှုတွင်အကြမ်းဖက်စစ်ကောင်စီတပ်ဘက်မှအထိခိုက်များစွာရှိကြောင်းသိရပါသည်။မေလ21ရက်နေ့တွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကနယ်မြေရှင်းလင်းခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်ရဲ့ကင်းထောက်ဒရုန်းတစ်စင်းကြီအချို့ကိုသိမ်းဆည်းရရှိခဲ့ကြောင်းမေလ22ရက်နေ့တွင်ဖဲခုံမြို့နယ်လွယ်လုံရွာဘက်တွင်စစ်ကောင်စီတပ်နှင့်အလဲပိုင်းတိုင်း DMO PDF 1102မဟာမိတ်တပ်များအကြားနနက်10နာရီမှနနက်17နာရီအထိတစ်ကြိမ်မိုးလဲ10နာရီ30မိနစ်တွင်တစ်ကြိမ်စုစုပေါင်း2ကြိမ်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းထိုတိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီဘက်မှ12ဦးကျော်သေဆုံးကြောင်းသိရပါသည်။မေလ23ရက်နေ့ညနေ3နာရီ30မိနစ်အချိန်ဖဲခုံဆက်တော်ရွာနှင့်ခေါင်းဤရွာအကြားမှာအကြမ်းဖက်စစ်ကောင်စီတပ်ကိုတောင်လိုင်းအစ်တပ်များကစတင်ပစ်ခတ်တိုက်ခိုက်ခဲ့ရာတနအီခွဲကြောင်တိုက်ပွဲဖြစ်ပွားခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖက်မှ2ဦးထိခိုက်ဒဏ်ရာရရှိပြီးအကြမ်းဖက်စစ်ကောင်စီတပ်မှတေဆုံးထိခိုက်ဒဏ်ရာရရှိမှုတချို့ရှိကြောင်းသိရပါသည်။မေလ30ရက်နေ့တွင်ဖဲခုံဆက်တော်ရွာတွင်ညနေ 4:30 မိနစ်မှည 6:30 မိနစ်အထိထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်မှ2ဦးသေဆုံးပြီးမဟာမိတ်ဘက်မှ2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။မေလ31ရက်နေ့တွင်ဖဲခုံဆက်တော်ရွာ၌နနက်9:28မိနစ်မှစပြီးညနေ2:28မိနစ်အချိန်အထိ9:00ကျောင်းတိုက်ပွဲထိတွေ့မှုဖြစ်ပွားခဲ့ပါသည်။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်မှ9ဦးနှင့်အထက်ကြဆုံးပြီးတော်လိုင်းတပ်ဘက်မှ2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းအကြမ်းဖက်စစ်ကောင်စီတပ်မှတိုက်လေရင်ဖြင့်2ကြိမ်အထက်ပစ်ခတ်ခဲ့ကြောင်းသိရပါသည်။
Now that I'm a tishia at the area, a tampa cigar long me out like me and chat that drink go yashi nizzi, throne ponze tat like I kaya, a tampa sita kona ute songeza, me and chan kai dying lee, natozi pedia da prema, da when she do the uga, yango kitted the rent hana tango piosuari. Shamani mila donsa de yenny, nearly sudden eye lees and amane kanga, a tampa cigar long me out like it, 2 guns on so windody. ยินชันမျိုးရှိခမယဆန်ကတက်တွင်ကိုရဟယင်းနေစင်ကလကောင်းမတဆင်ယင်းချန်မျိုးရှိတမနီစယုံအန်ဒီလက်ထက်ကအရှုံးပေါ်သဖြင့်ပိတ်ထားသောစယုံကိုပြန်လဲဖွင့်လျက်လာရောက်ကြည့်ရှုစစ်ဆေးခဲ့ကြအကျန်းဖတ်စစ်တပ်ကောင်းဆောင်မင်းအောင်လိုင်းခမယဆန်ကတက်တွင်မှရှိနေစဉ်ထုံးဖြင့်ဖုံးဒီလေးလုံးချတိုက်ခိုက်ခဲ့ရအကျန်းဖတ်စစ်တပ်89စုံပြီးရှေးဦးထံရရရှိကြောင်းသိရပါတယ် မန္တလေးဘက်ကနေလွန်ခဲ့တဲ့၄ရက်လောက်ခရဲကစစ်ခွေးတွေတော်တော်များများရောက်လာပြီးတော့မြို့ရဲ့အဝင်အထွက်တွေနှစ်ထိုးစီးမြင်းချန်လမ်းမြင်းချန်တောင်သာလမ်းမြင်းချန်ပကံညာဦးလမ်းနဲ့မြင်းချန်မြို့သားလမ်းတွေကိုပိတ်ထားပြီးတော့ကင်းတွေပါတွေချထားတာအပြည့်ပဲမင်းအောင်လိုင်းခမရဆန်ကတက်ထဲရှိနေတဲ့အချိန်ဒရုန်းနဲ့ဖုံးကျဲချတာနောက်တန်းကတက်ရင်မှုကိုပားရိုက်ပြီးရဟယင်းနဲ့ပြန်သွားတဲ့ဟုမြင်းချန်
န့်ခင်အိုင်တရင်အမှတ်၁၊တရင်အမှတ်၃၊တရင်အမှတ်၄၊တရင်အမှတ်၈တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ထို့အပြင်မကွေးတိုင်းပေါင်းမြို့နယ်ချောင်းနားရွာမှထွက်လာသည့်အကြမ်းဖက်စစ်သားများပြူစောထီးများနှင့်တော်လန်၏အဖွဲ့ဝင်များချောင်းနားရွာအရှေ့ဘက်တွင်မေလ30ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ရာစစ်သားနှင့်ပြူစောထီး10ဦးအထက်မှနေသေဆုံးခဲ့ကြောင်း4ဦးခန့်ဒဏ်ရာရရှိခဲ့ကြောင်းညံမြို့နယ်ပါကာဖာမှတာဝန်ရှိသူကရန်ကုန်ခေတ်သက်သတင်းဌာနထံကိုပြောဆိုပါရယ်အဆိုပါတိုက်ခိုက်မှုကိုမြိုင်မြို့နယ်ပကဖားနယ်အတူပောက်ချေပြူတော်လန်ဤအင်အားစုဖိုးတဆေအဖွဲ့ကြေးရွာကာကွယ်ရေးအဖွဲ့များမြိုင်ဖိုလဲရအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်အဆိုပါစစ်သားများနှင့်ပြူစောထီးများသည်မေလ30ရက်နေ့တွင်ချောင်းနားရွာကိုဝင်ရောက်၍ပြည်သူနေအိမ်များကိုမိရှို့ဖျက်ဆီး၍နေအိမ်တရာခန့်မိလောင်ကျွမ်းပျက်စီးခဲ့ကြောင်းအကြံဖတ်စစ်သားများသည့်တစ်ချိုကုန်းရွာဤမှလက်နက်ကြီးလက်နက်ငယ်မျိုးစုံနှင့်ရန်တမ်းပစ်ခတ်နေခဲ့ကြောင်းမြိုင်ပကားဖထံကသိရပါသည်။မေလ31ရက်နေ့တွင်တဲတော်ရွာနှင့်ကြက်ခဲရွာများတွင်ညအိတ်ကအခြေပြုနေသောစစ်သားများကိုကာကွယ်ရေးအဖွဲ့များကစခန်းပတ်ချလဲရေလက်ကြက်ခဲရွာဤတွင်မိုင်းသုံးလုံးဆွဲတိုက်ခိုက်ခဲ့ရာစစ်သားများတေဆုံးနိုင်ပြီးထန်းစင်များနှင့်တဲသွားသည်ကိုတွေ့ရကြောင်းထန်းစင်ဖြင့်လာသည့်စစ်သားများကိုယနေ့စွန်လတရနေ့တွင်ပေါင်မျိုးမှစစ်သားနှင့်ပြူစောထီး50ခန်းကထွက်ကြိုကကင်းမုံဝင်းလျက်ရှိသောအဆိုပါစစ်သားများသည့်တရဖီချင်းရွာကိုထမှန်မီးရှို့နေသဖြင့်မိခိုးများမြင်တွေ့ရကြောင်းကိုလည်းမြိုင်ပကားဖကပြောဆိုထားပါသည်။ဒီသတင်းနဲ့ပတ်သက်ပြီးတော်လှန်ပြည်သူတို့မှလည်းမိန်လုံးကသွားလို့ရမလားလို့သွားဆန်းတာရဟယင်နယ်တောင်ပြန်ပြေးရတယ်လို့မအားလားတော်တော်လန်သွားရှာပုံပဲမစီမဆိုင်တရင်မှုကိုပားရိုက်သွားလိုက်သေးတယ်ငါတို့သူရဲကောင်လေးတွေကိုဂုံယူလေးစားပါဤ Great Victory ပါပဲဆိုပြီးမှတ်ချက်ပြုထားကြတာပဲဖြစ်ပါတယ်။လက်နက်အားကိုနဲ့ပတ်ကင်နေပြီးမြို့ပေါ်မှာအုပ်ချုပ်နိုင်နေပြီလို့ထင်နေတဲ့ခွေးဝဲစားတိုက်ကိုလည်းမပန့်ဆဲလို့မှအခုလိုပြောဆိုထားပါတယ်။မြို့ပေါ်မှာလက်နက်အားကိုနဲ့တွေးကြရရန်ကဖမ်းဆီးငွေညှစ်နေတာလောက်နဲ့အုပ်ချုပ်နိုင်ပြီထင်နေရင်ရကြည့်သေးတယ်။စာဖတ်နေတဲ့ကောင်ကြီးကိုသွားမေးကြည့်စမ်းအုပ်ချုပ်နိုင်တယ်ဆိုတာဘယ်လိုမျိုးလဲဆိုတာနှစ်နှစ်ခွဲကျော်ကာလမှာအကောင့်3000လောက်ကုန်သွားပြီးနေမျိုးတွေထဲမှာစစ်တပ်ဝင်တဲ့အကျယ်ချုပ်ပြန်ကျနေတဲ့ကောင်တွေကအုပ်ချုပ်နိုင်နေပြီးထင်နေသေးတယ်။မှန်တဲ့ကိုကြည့်ပြီးကိုဆောက်ခွက်ကိုနှစ်ချက်လောက်စော်ထဲလိုက်စမ်းမင်းအောင်လိုက်ပြီးရင်စက်မပြေဆုံးကငါပဲလို့သုံးခါရွက်လိုက်အောင်ဆိုပြီးကလော့တုတ်ထားကတော်လိုင်းဘတ်တော်သားကြီးမှလည်းအားရဖို့ပြောတာထက်အချိန်အနည်းအမှန်ကိုသိအောင်လို့ပြောပြရခြင်းဖြစ်တယ်။နှစ်နှစ်လဲကျော်နေပြီးစောက်သုံးကလည်းမကြဘူး။တည်ငြိမ်အောင်လည်းမအုပ်ချုပ်နိုင်ဘူး။ဆောက်ပြောပဲကြည့်တယ်မေလိုလီးပဲဆိုပြီးဘောမတွေကအစာမအလားကိုကျုပ်တို့ထထောင်ပြန်ဆဲနေကြတယ်မယုံရင်ကြိုက်တဲ့ဘောမတကောင်ကောင်ရဲ့ဝေါ်ရက်ကိုသွားကြည့်ဖျားတကားကြီးလို့ခနဲ့ပြီးဆဲထားတာကိုတွေ့ရလိမ့်မယ်ဒီမေလိုနိုင်မို့ဆိုတာကတော့မသေးချဘူးတယ်အဲ့ဒီတော့အခြေအနေပေတော့တောင်းတဲ့သူကတောင်းခိုးတဲ့သူကခိုးညားတိုက်တဲ့သူကတိုက်နဲ့ရတဲ့နီးနဲ့ရသလိုတွေလှုပ်ရှားနေကြတယ်မယုံရင်ကြိုက်တဲ့စစ်စေးဂိတ်ကိုဖျက်ကြည့်တွေ့တဲ့ယုံတစ်ခုခုတည်းကိုဝင်ကြည့်စစ်တပ်စစ်ကြောင်းထိုးတဲ့ဘယ်နေရာဖြစ်ဖြစ်ဘယ်ဒေသတွေဖြစ်ဖြစ်သွားကြည့်မမြင်ချင်မှအဆုံးတွေ့ရလိမ့်မယ်။ဒါတွေကရွှေနိုင်ငံအတွက်ကိုတီဆောက်နေတာမဟုတ်ဘူး။သူတကိုက်ငါတကိုက်သူတစ်ဖက်ငါတစ်ဖက်နဲ့မားလာရဲ့အပေါင်းပါတွေကတိုင်းမြစ်ကိုဝိုင်းဖြတ်နေကြတာဖြစ်တယ်။ထဲပြောရရင်ဟင်းသာ9000ဇက်ပြက်ရခြင်းရဲ့အလဲပိုင်းပဲ။နောက်ဆုံးဇက်ထူသားတွေစားကြရင်ဘလို့များပွဲသိမ်းမလဲဆိုတာအဆုံးပိုင်းကိုသာစောင့်ကြည့်ကြတော့
လောလောဆယ် NUG ဝင်ကြီးကမားလာနဲ့အနီးဆုံး PDF စခန်းကိုရောက်နေတယ်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုလိုအဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်ပြည်ပသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။